ခုချိန်ဒီမှာဆိုကျွန်တော်တို့ကစပြီးတော့အလုပ်လုပ်နေပြီအပန်းတော့ close call တည်နေပြီဒါပေမဲ့ကျွန်တော်ကဘယ်လိုဖြစ်ချင်လဲဆိုတော့အခုအရင်တော့ကသူဒီ navigation tool ແລະမတိရလို့တိရလို့ဆိုကျွန်တော် navigation tool အမြင်နဲ့အဲ့လိုဖွင့်ပေးထားမယ်လို့လေ။ဟုတ်ပြီနော်။ဖွင့်ပေးထားမယ်။ဒါပေမဲ့ပြည့်တက်မကြည့်ရသေးတဲ့အခြေအနေမှာတစ်ခေါက်မကြည့်လုံးဝဒီ ဒီလိုလိုက်ရင်on state instance state နဲ့on restore instance state ဆိုပြီး activity ရဲ့ license again state ကြီးပေါ်လာမယ်အဲ့ဒီအခြေအနေကြာရင်ကျွန်တော်မပွင့်ခိုင်းတော့ဒါပေမဲ့ပထမဦးဆုံးဆက်စားခြင်းဒီ application ကိုဝင်တဲ့အချိန်မှာတော့ပွင့်ခိုင်းနေမယ်အပလီကေဒီဆိုင်မျက်နှာကိုဝင်တဲ့အချိန်မှာပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်ဟဲ့လို့ပွင့်ခိုင်းထားမယ်ဒီလိုနဲ့ဆက်ဝင်လာမယ်ပေါ့ဗျာနော်ပြည့်တက်ကပြန်ပေးပေးပြီစေโอเคအ
ဒါမှမဟုတ်ရင်တော့ကျွန်တော်ကမကြည့်ရသေးဘူးလို့ထားပေးမယ်နော်အဲ့တော့အဲ့ဒီအတွက်ကြောင့်ကျွန်တော်က
Pama redemption bill general why as if we say to SHARE share PIFERMC preference so we are bari we taku method taku ti saung me da ba lo ma le so payday ye tadin chat la draw bo ji bi bi la ma ji ya de u la true for chat ko say o twa tain na mo di ma pya kai lo be sorry firefox twa mi ye di ma pya kai lo be na ji bi bi la ma ji ya de u la twa tain na mo kai ba firefox pay ma ya ma no payday no payday okay good and all ပတ်တိုင်းနာဖို့ဆိုရင်ပမာတိမ်းပါတယ်လေစီအင်စတရက်စတိတ်မှာတယ်အဲ့တော့စီအိုအန်တီအက်စ်တီကွန်တက်စ်အန်ရိုက်ကွန်တက်စ်လို့ရတယ်ပြီးရင်ကျွန်တော်ဟာဘာလို့လဲတိမ်းမဲ့ဒေတာလို့ရတယ်အဲစထရင်းပေါ့ဗျာနော်စထရင်း SFVC DAT data string shape data ဆိုပြီးတော့လို့ရတယ်နံပါတ် 3 ချိန်ပြီးပြီဆိုတာနဲ့ဒေတာကိုပြန်ဖတ်တဲ့အချိန်လေးရှိအောင်မယ်ကျွန်တော်ကပထမအချိန်ကြည့်ပြီးပြီဆိုတာနဲ့ဒေတာကိုသိမ်းမယ်ကြည့်ပြီးပြီလားမကြည့်ဘူးလားကိုလည်းခရီးပရိုက်ဗိတ် why ဖွင့်ပြီးဝါရနဲ့ကျွန်တော်လာပြီးတော့ကြည်ပြီးဆိုရင်အဲ့ဖွင့်ပြီးခဲ့တဲ့ဒေတာကိုဖွင့်ပြီးဝါရနဲ့ကျွန်တော်လာပြီးတော့ကြည်ပြီးဆိုရင်အဲ့ဖွင့်ပြီးခဲ့တဲ့ဒေတာကိုဖွင့်ပြီးဝါရနဲ့ကျွန်တော်လာပြီးတော့ကြည်ပြီးဆိုရင်အဲ့ဖွင့်ပြီးခဲ့တဲ့ဒေတာကိုဖွင့်ပြီးဝါရနဲ့ကျွန်တော်လာပြီးတော့ကြည်ပြီးဆိုရင်အဲ့ဖွင့်ပြီးခဲ့တဲ့ဒေတာကိုဖွင့်ပြီးဝါရနဲ
contact c o n t x contact အဲ့လိုပဲကျွန်တော်ကဘာလို့အောင်လဲတူကကြတော့ default value တခုလို့မယ်ပြီးတော့ key လို့လိမ့်မယ်เนาะအဲ့ default value ပဲကျွန်တော်ထားရမယ် string def a1 d default value value လို့ပြောအဲ့တော့ဒီမှာကျွန်တော်တို့ကဒီ data တခုခု share preference ကိုဆေးမိတ်ဆွေတို့ဘာတွေလောက်ရလဲ number 1က share preference audio တိဆောက်ရတယ် error android share preference ဟုတ် control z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  ကဲအဲ့တော့ share preference audio တိဆောက်မယ်ဆိုတော့ s h a r e p r e f e i m c share preference x a is equal to contacts ကနေပြီးတော့ dot get ဆိုပြီးတော့ share preference get အောင်ခေါင်းအောင်get share preference ဆိုပြီးတော့ဒီမှာ parameter နှစ်ခုပါမယ် number 1က file name file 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 name နဲ့ number 2ကကျတော့ကျွန်တော်တို့ကmode ဘလို mode နဲ့တိမ်းပါလဲလို့ပြောတာ private mode လား public mode လားစသဖြင့်ပေါ့ဗျာเนาะအဲ့တော့ကျွန်တော်ကဘာလို့ contacts.mode private ဆိုပြီးတော့ကျွန်တော် application တစ်ခုအားဖြင့်ဖတ်နိုင်မယ် file ဖြစ်တိမ်းမယ်လို့ပြောမယ်နောက်ဒီမှာ file name ကိုကျွန်တော်တစ်ချက်လာပြီး and နဲ့ကြီးထားလိုက်မယ်အဲ့ဒီ file name ကကျွန်တော်အမြဲတမ်းအတူတူပဲဖြစ်မှာဖြစ်တဲ့အတွက်ကြောင့်ဒီမှာလာပြီး private string string my file name is equal to my file လို့ပေးထားလိုက်မယ် my file okay အဲ့တော့တိမ်းမဲ့ file ID တိဆောက်ပြီးွားပြီ mode private ထားပြီးွားပြီအဲ့ဒါဆိုဘာလုပ်လို့ရပြီလဲ sh.edi.dor editor ဆိုပြီးတော့ x equal to this sh က share preference.x ဖြင့်ပို့ပြီးတော့မှန်လိုက်မယ် share preference.x.editor ဆိုပြီးတော့သူ့ရဲ့ object ကိုကျွန်တော်တို့က edi.dor editor လို့ပေးလိုက်မယ်ပြီးရင်အဲ့ဒီ editor ကို share preference.editor ရပါပြီeditor မှာကျွန်တော်က sh.edit edit ဆိုပြီးတော့ edit ပြန်မယ်အဲ့တော့ဘာလုပ်မလဲ edit ကဒါဒီကြောင်းနားမလဲဆိုကျွန်တော်ကမစ်ဆွေတို့ဒီကြောင်းတိကျတင်ပေးထားရတယ်เนาะဘာလဲ data store ထဲမှာ editor dot ဆိုပြီးတော့ pop string string value နဲ့တင်တော့မယ် key နဲ့ value နဲ့လို့ရတယ်အဲ့ key ကိုလည်းကျွန်တော်အသေးသွားတိဆောက်လိုက်မယ် private string on string string my key is equal to key လို့ဘာပဲထားရရအောင်เนาะ key လို့ထားလိုက်မယ်အဲ့တော့ my key ဆိုပြီးတော့ကျွန်တော်တို့ဟိုလမ်းပေးလိုက်မယ်ဘာမှလဲ key နေလိုတဲ့ထက်မှာအဲ့တော့ key ရဲ့ value ကကြတော့ဘာလဲ value က save data ဆိုပြီးတော့ save မဲ့ data တွေက value ပဲပေါ့နော်အဲ့တော့ပြောချင်တာကကျွန်တော်နောက်ပိုင်းကျရင်ရုပ်တရက်data တွေကို save ဖို့လိုပြီဆိုရင် save to share preference method ကိုခေါ်မယ် contacts နဲ့ save မဲ့ data နဲ့ကိုပေးလိုက်အောင်နေနဲ့အလိုလျောက် data တွေကို save ပေးလိုက်မယ်အဲ့တော့ data save နေမှာ edi.dor editor. ဆိုပြီးတော့ကျွန်တော်ဒီမှာ apply ဆိုတဲ့ method သုံးလို့ရတယ်ဒါပေမဲ့ apply ဆိုတဲ့ method ကကျွန်တော်တိတလောက်ကတော့ version အားလုံးမှာအလုံးမလုံးဘူးဒီ version မှာ version အားလုံးမှာမလုံးမလုံးကြည့်လိုက်သူက API level 9အထက်မှာပဲအလုံးလုပ်တယ်ကျွန်တော်ကအခုက
API level 8 နဲ့တိစောက်ထားရတယ်เนาะ minimum requirement SDK မှာအဲ့တော့ကျွန်တော် COMMID commit ပဲသုံးမယ်ဒါပေမဲ့ commit ကနည်းနည်းနှီးတယ်ပုံကောင်ကကြတော့ apply ကကြတော့ asynchronous method နဲ့တွားမှာဖြစ်တဲ့ကြောင့်ပုံမြန်တယ်ဗောနော်အဲ့ data commit ဆိုပြီးတော့လောက်စားလို့ဟိုသိငိုင်းလိုက်ပြီပြန်ဖတ်ရင်လည်းကျွန်တော်ဘာလုပ်ရမလဲ share preference object ကိုတိစောက်ရမယ် SDK is equal to ပုံမှန်အတိုင်းပါပဲ context.get share preference file name ကိုကြတော့ကျွန်တော်အပေါ်မှာအသေးတိစောက်ခဲ့တဲ့ file name ပဲတော့ read လုပ်မဲ့ file ပေါ့နော်ပြီးရင် context.mode private ဆိုတော့ဒီ private file တွေကနေတစ်ချက်ဖတ်မယ်လို့ပြောမယ်ပြီးရင်ကျွန်တော်က editor တိစောက်မယ်အဲ့တော့ share preference share prefs share share preference.editor ဆိုပြီးတော့ editor ကိုလမ်းယူပြီးတော့ edi sorry editor လောက် user မလို့တော့ကျွန်တော်တို့ဒီကောင်ကကြတော့ string value ကို return ပေးပြီးလဲတခါတည်းဖတ်လို့ရပြီနော် string တခါတည်းဖတ်လို့ရပြီဆိုတော့ sh.sh.get string ဆိုပြီးတော့ကျွန်တော် key ကိုလမ်းပေးရမယ် key ကကြတော့ဘာလဲအပေါ်မှာကျွန်တော်တိစောက်ခဲ့တဲ့ my key ပေါ့ key တိုင်းပြန်ပေးလိုက်ဖတ်ချင်တဲ့ key ပြီးရင်ကျွန်တော် default value တခုပေးရမယ်အဲ့ဒီအတွက်ကကျွန်တော် default value လမ်းပေးပြီးဒါ true for တခုခုပေါ့ဗျာ default value ပေးလိုက်okay အဲ့ကောင်မှာကျွန်တော် ID UI return လို့ပြန်ပေးလိုက်တာနဲ့ဒီ method ကအလုံးလုံးကိုအလုံးပြီးသွားတယ်ဟုတ်ပြီနော်အခုကျွန်တော်ဘာလုပ်လိုက်တာလဲ share preference မှာ save ဖို့တန်ဖိုးတစ်ခုရယ်share preference ကနေ data ပြန်ဖတ်ဖို့တန်ဖိုးတစ်ခုရယ်နှစ်ခုဖန်တီးလိုက်တာအဲ့တော့ကျွန်တော်ဒီတင်ကန်းသားက70မိနစ်ဆိုတော့ load ရက်လိုက်မယ်နောက်တင်ကန်းသားမှာကျွန်တော် set လုပ်ရရှိတဲ့လုပ်ငန်းတွေအစီအစဉ်တွေကို set လုပ်သွားမယ်ဒီတင်ကန်းသားတွေကအားလုံးနားလည်မှရမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကတင်ကန်းသား query လေးအဖြစ်သင်သွားမှာမဟုတ်ဘဲね application ဒီတကြောလုံးမှာ navigation တော့အကြောင်းစက်တိုက်လောက်သွားမှာဖြစ်တဲ့အတွက်ကြောင့်မိတ်ဆွေတို့ကတစ်ခုမလိုက်နိုင်ရင်အဲ့တစ်ခုကဟာနေတော့နောက်တစ်ခုကိုဆက်တက်လို့မရအောင်ဖြစ်နေလိမ့်မယ်နော်ခက်ခဲရှိရင်လည်းမပူနဲ့ကျွန်တော်စာအုပ်ထဲမှာဒီအကြောင်းတွေကိုတိကျဆက်ပြီးဒီသုံးတဲ့ method တွေအကြောင်းကိုတိကျဆက်ပြီးရှင်းပြထားအောင်ပါအတော့ကျွန်တော်က stop